အားလုံးပဲမင်္ဂလာပါဆရာတို့ဒီနေ့တော့ USB microphone ပေါ့နော်ဆရာတို့ USB microphone အနေနဲ့ PC မှာပြန်ပြီးတော့တွဲပြီးတော့သုံးတယ်ပေါ့နော်အခု mic ကောင်းကောင်းတွေသုံးတယ်ဆရာလည်းဒီမှာ mic အသစ်လေးစမ်းရင်းတယ်ပေါ့နော်ဒီ tutorial လေးကိုတခြားလူတွေလည်းနောက်ပိုင်းသုံးလို့ရအောင်ပေါ့နော်သင်ပေးလိုက်တိတဲ့လူတွေလည်းသိမယ်မသိတဲ့လူမသိသေးတဲ့လူတွေတော့ပေါ့နော်ဆရာသင်ပေးလိုက်တယ်အဲ့တော့ဆရာတို့ကအရင်ဟောပေါ့နော်ဆရာတို့ရိုးရိုး microphone ပေါ့နော်ဟို microphone ဓာတ်ရိုက် USB မဟုတ်ဘဲနဲ့ဓာတ်ရိုက်ဘုတ်ကမန်းသားဘုတ်ကနေဓာတ်ရိုက်ထွက်တဲ့ microphone ကသုံးတဲ့နည်းကတော့ဆရာအရင်ကလည်းတင်ပေးဘူးလေအခုကတော့အခုတင်ပေးမဲ့နည်းကတော့ဆရာတို့ကဒါ USB microphone ပေါ့နော်အဓိကကတော့ဆရာတို့ကဒီ screen လုပ်တဲ့ screen record ပေါ့နော် tutorial တွေဖြစ်ဖြစ်ကိုယ့်အတန်ဖမ်းတာဖြစ်ဖြစ် record လုပ်တဲ့အခါမှာဒီ background noise တွေမပေါအောင်ပေါ့နော်ဘယ်လိုမျိုး record လုပ်လဲဆိုတဲ့ဟာလေးကိုဆရာသင်ပေးမှာအခုဆရာသင်ပေးမဲ့သင်ခန်းစာ USB microphone ကနေပြီးတော့တွဲသုံးတဲ့ PC တွေမှာ record လုပ်ရင်เนาะ background noise မပေါအောင်ပေါ့နော် record လုပ်တဲ့ PC တွေ okay စပြီးကြည့်အောင်အရင်ကဆရာဟိုဒီ tutorial ပေါ့နော်ဒါပြီးခဲ့တဲ့နှစ်ကဆရာတင်ထားပြီး2020ကဆရာတင်ထားပြီးတဲ့ကောင်ကဒါကတော့ရိုးရိုး bit in เนาะဆရာတို့ဟို jet pin နေနဲ့ထိုးတာပေါ့နော်ဆရာတို့ပန်းအောင်ပေါ့လေ microphone ပေါ့ကနေပြီးတော့တည်း record လုပ်တဲ့ခါကျရင်တော့ bit in เนาะ motherboard က bit in ပေါ့ကသုံးတဲ့ခါကျရင်တော့သူ motherboard ရဲ့ bit in controller ကနေအလုပ်လုပ်လို့ရတယ် controller ကနေ background noise ကိုပိတ်ပြီး record လုပ်လို့ရတယ်အဲ့ဒါကိုဆရာဒီမှာ website မှာလည်းတင်ထားပြီးတယ်ဒီလိုအခုမှစ record လုပ်မဲ့လူတွေကတော့ဒီသင်ခန်းစာမှာပြန်ကြည့်ဒါကြောင့်လည်းစပြီး record လုပ်တဲ့ခါကျရင် background noise တွေမပေါအောင်ဘယ်လိုမျိုးလုပ်လဲပေါ့နော်ဒါ bit in microphone နဲ့ဆိုအခုဆရာပြောမယ့်နည်းကတော့ USB microphone okay USB microphone နဲ့သုံးမယ်ဆိုရင်ဆရာတို့ကဘာလုပ်ရမလဲဆိုတော့ဟိုဆရာတို့အရင်ဆုံး USB microphone ကို PC မှာအရင်တက်လိုက်ပေါ့နော် okay ပြီဆိုရင် record ရပြီဆိုရင်ဆရာတို့ဘာလုပ်မလဲဆိုတော့ဒီ KRISP ဆိုပြီးတော့နော်သွားပြီးတော့ဆရာတို့ဒီ website ကိုသွားလိုက်နော် KRISP ရောဒါပြောရတော့ script ပဲထင်တာပဲနော်အဲ့ဟိုဆရာတို့ဒီကိုသွားပြီးတော့အဲ့မှာကိုက Gmail account ရှိရင် Gmail account နဲ့တည်းဝင်ပြီးတော့ register လုပ်လိုက် Facebook နဲ့လည်းဝင်လို့ရတယ်ဆရာတို့ဒါ mail နဲ့ဝင်လာတယ်ပေါ့ mail နဲ့ဝင်လာရင် तू ကတော့ဒီမှာဟို license တို့ဟို free version တို့ပြီးတော့ဆရာတို့ဒီမှာ free version မှာအဲ့တဲ့ဟိုဆရာတို့ဒီမှာ my account နဲ့သွားလိုက်ရင်ဆရာတို့ဒီမှာ download တွေသွားလိုက်ပေါ့နော်ဒီမှာ download နှိပ်လိုက်ရင်ဆရာတို့ Windows တက်ကို down ပြီးရင်အဲ့ application တွေကို Windows မှာ install လုပ်လိုက်เนาะ install လုပ်တာအသိမခက်ပါဘူးသူက100 MB လောက်ပဲရှိတယ် down ပြီး install လုပ်လိုက်သူက free ဆိုတော့သူကဘယ်လိုလဲဆိုတော့ free ကိုဟိုသူကသဘောက free ကတော့တစ်ပတ်ကိုဟိုတစ်လပေါ့နော်တစ်လကိုဆရာတို့ဒီမှာဆိုဆရာမလုပ်တာတစ်လကိုသူ256မိနစ်လောက်ပေးတယ်ပေါ့နော် free ပေါ့ဒီ record လုပ်တဲ့အချိန်မှာဒီ background noise ကိုပိတ်ပေးတာပေါ့အဓိကဆရာတို့က built in microphone ကျတော့ပြဿနာမရှိဘူးသူရဲ့ Windows မှာ built in ပါတဲ့ audio manager ကနေပြီးတော့ original driver ကနေလုပ်လိုက်လို့ရတယ်ဒီကောင်ကျတော့အဲ့ပုံစံမျိုးတခြား USB microphone တွေဆိုရင်တော့ဒီကောင်နဲ့တွဲသုံးတာဆရာသဘောကျတယ်ပေါ့နော် okay ဒါဆိုရင်ဒီ software လေးကို down ပြီးတော့ဟို account နဲ့ log in ဝင်ထားပြီးတော့ဆရာတို့စသုံးမယ်ပေါ့ okay အခုဆရာဒီမှာစပြီး record ဖမ်းပြတာကတော့ဆရာတို့ဒါ background noise ကိုပိတ်တာလေဆရာအခု tutorial ထဲမှာပြီးရင်ဆရာ pause လုပ်ပြီးတော့ background noise ကိုဖွင့်ပြီးတော့လည်း record လုပ်တာပြမယ်သူ့ရဲ့ application ကနေပြီးတော့ testing လုပ်တဲ့ဟာလည်းဆရာတခါလေးပြပေးလိုက်နော် okay အဲ့ install လုပ်ပြီးသွားရင်ဆရာတို့ဘာလုပ်မလဲဆိုတော့ဒီ application လေးဒီမှာပေါ်နေပြီပေါ်နေတဲ့ခါကျရင်ဆရာတို့ကဒီမှာ microphone တွေရွေးလို့ရတယ်เนาะဆရာမှာဆိုရင်ဒါဟိုမှာဆရာပြောလို့ jet pin ကလာတဲ့เนาะပိုင်းအောင်ပင်ကနေလာတဲ့ jet pin ရှိတယ်ဆရာတို့ဒီမှာ USB microphone ရှိဆရာ USB microphone ကို default ထားတာokay เนาะအဲ default ထားရဆရာတို့ဒီ microphone ကိုဆရာတို့ဒီမှာဟို right click နဲ့ပြီးတော့ဒီမှာ sound setting တွေကနေလေဆရာတို့ဒီမှာ recording ထဲမှာကိုသုံးမဲ့ microphone ပေါ့เนาะဒါဆိုဆရာ USB microphone ကိုဒီမှာ default ထားရတယ် okay เนาะအဲ့ဒါထားပြီးရင်ဆိုတော့ဘာလုပ်မလဲဆိုတော့ record လုပ်တော့မယ်ပေါ့ record လုပ်ဖို့အတွက်ကျွန်တော်ဒီမှာ testing ဆရာကြီးစပြောသူ့မှာ testing ဟာလေးပါတယ်ထောက်လိုက်ထောက်ပြီးရင်ဆရာတို့ကဒီကောင်ကိုထောက်ပြီးခါကျရင်ဆရာတို့ဒီမှာ test ပေါ့နော် step ပေါ့ recording ဒီကနေလည်း testing စမ်းလို့ရတယ် hello testing 1 2 3 hello testing 1 2 3 hello အားလုံးပဲမင်္ဂလာပါအခုဖွင့်ပြီးနားထောင်လိုက်ဒီမှာ echo တန်တွေပါနေ hello testing 1 2 3 hello testing 1 2 3 hello background noise ပေါ့နော်အဲ့တော့ဒီမှာဆရာတို့ online ပဲဒီကောင်ဒီကနေလည်း testing စမ်းလို့ရတယ်
hello testing 1 2 3 hello testing 1 2 3တိတာနော်ဒီမှာ background noise ရှိပြောက်ပါအဲ့ပေါ်နော်ဒီကောင်လေးကတော်တော်လေးကောင်းတယ်ဗောနော်သူ application တွေကဒီကနေလည်း testing စမ်းလို့ရတယ် hello testing 1 2 3 hello testing 1 2 okay နော်ဒါဆိုရင်ဆရာတို့ဒီမှာ testing စမ်းတဲ့ဒီ background noise ကိုဒီမှာ on ထားရတယ်ပေါ့အခုဆိုရင်ဆရာဒီမှာ OBS studio ကသုံးထားတယ်တဲ့သူပြတယ် application ကအဲ့တော့ဆရာတို့ကအခု OBS studio မှာဆရာတို့ကအခုသုံးမယ်ပေါ့နော်သုံးမယ်ဆိုရင်ဆရာတို့ကဒီမှာ right click နှိပ်လိုက်ဆရာတို့ကဒီမှာ property တွေသွားလိုက်ဆရာတို့သုံးတဲ့ microphone ပေါ့နော် microphone ကိုဆရာတို့ကရွေးတဲ့ခါကျရင်ဆရာတို့ကဒီမှာဒီ microphone လေးရှိတယ်အခုဆရာဒါကိုရွေးတာတကယ်ဆို default ဆိုရင်ဆရာတို့ကသုံးတဲ့ခါကျရင် USB microphone ပေါ့ USB microphone နဲ့ okay လို့ဒီလိုနှိပ်လိုက်တာနဲ့တိတာတယ် record လုပ်တဲ့အချိန်မှာဒါဟိုဆရာတို့ echo တွေပါလာပြီအခုဆရာကျူတွေကိုပြန်ကြည့်တဲ့လူတွေတွေ့လိမ့်မယ်အဲ့တော့ဆရာတို့က okay ဆရာတို့ခုန application install လုပ်ပြန် property တွေကိုသွားပြင်ဆရာတို့ဘာကိုရွေးမလဲဆိုတော့ဒီမှာဆရာတို့နော် Crave microphone ရွေးလိုက်မှာ okay အဲ့ဒါကိုရွေးလိုက်ရင်ဒါ record လုပ်တဲ့အချိန်မှာနားထောင်ကြည့်ဆရာတို့ခုနက background noise တွေမပါတော့အဓိကဆက်ပြောချင်တာ USB microphone ပေါ့နော် built-in mic တွေလည်းသုံးလို့ရပါတယ် built-in mic တွေဆိုရင်တော့ဆရာတို့ကဟိုဒီလိုမျိုး third party application ထပ်သုံးစရာမလိုဘူးဆရာအရင်ပြတာပြီးတဲ့ tutorial တွေမှာပြန်ကြည့်ပါနော်အဲ့ဒီလေးသုံးလို့ရတခြားကိုသုံးမဲ့ Zoom meeting ပဲဖြစ်ဖြစ်ခုန Google meeting ပဲဖြစ်ဖြစ်ကိုသုံးတဲ့ Microsoft က meeting ပဲဖြစ်ဖြစ်ပေါ့နော်အဲ့ meeting တွေသုံးတဲ့ခါကျရင်လည်းအဲ့ audio ကိုရွေးတဲ့ခါကျရင်ကိုသုံးမဲ့ audio ပေါ့နော်ဆရာတို့ခုနပြောလို့ဆရာတို့ကဒီမှာ audio ဆိုရင် audio ဆိုဆရာဒီမှာရွေးထားတာကဒီကောင်လေးကိုရွေးပေးလိုက်ပေါ့အဲ့ဒါရွေးပေးလိုက်ရင်သူက auto background noise ဖြစ်ပြီးသားဖြစ်သွားလိမ့်မယ်နော်အဲ့ဒါလို့ဆရာတို့ဒီ application လေးကို run လာပြီးတော့ဒီမှာဆရာတို့ဒီ microphone ရွေးလိုက်တဲ့ခါကျရင်ဒီမှာ OBS studio ဖြစ်သွားကိုသုံးနေတဲ့ application ရွေးပြီးသုံးလိုက်သုံးတဲ့ခါကျရင်ဒီ background noise auto ပိတ်တာဖြစ်ပေါ့ဒါပေမဲ့တော့ဒီကောင်ကတော့ဟိုဆရာတို့လိုဒီလို record လုပ်တဲ့လူတွေကတော့ record လုပ်မှာတော့ဗောနော်စာတင်တာတော့ background noise လေးနည်းနည်းပါတာပြဿနာမရှိဘူးဒီတိုင်းဟိုတိုင်းရေးစာတင်နေတဲ့အချိန်ကတေချာ record လုပ်တဲ့အချိန်ကတော့ဒီလို background noise မပါဘဲနဲ့ဖမ်းလာပြီးတော့ဟိုအဆင်ပြေတာ okay နော်ဒါဆိုရင်ဆရာတို့ဒီ USB microphone တွေကိုဆရာတို့ဒီ background noise တွေမပါဘဲနဲ့ဘယ်လို record လုပ်တဲ့သင်ခန်းစာတွေကိုဆက်သွင်းပေးလိုက်ကဲဒါဆိုရင်တော့ USB microphone တွေသုံးမဲ့လူတွေကတော့ဘာစသုံးမဲ့လူတွေဆိုရင် record လုပ်ရင်ဒါလေးအကျိုးရှိမှာနော် okay ဒါဆိုရင်ဒီသင်ခန်းစာလေးကိုဆက်ဒီနားပဲနား